ရက်ကွက်ထဲမှာအဲရန်ကားပြီးမိုက်နေမဲ့အစားဒီလိုအလားတူလဝေပွဲစင်ပေါ်လာထိုးပါလားအဲ့ချိန်ကျတော့ကျွန်တော်ဆုတစိတ်လေးရမယ်နာမည်လည်းကြီးမယ်ဗျာเนาะဘက်ကလည်းကောင်းတယ်ကျွန်တော်ဘက်ကလည်းကောင်းတယ်လို့ထင်တာပေါ့เนาะ improvement နေထားနေဆိုရင်တော့ကျွန်တော်ရန်ဝမ်းသာတယ်ဆရာတို့လည်းရဲကျေးဇူးအများကြီးရှိတယ်အဲ့တော့ဘုံကြီးတော့ပေါ့ ins ကိုလည်းကျေးဇူးတင်ပါတယ် YouTube ကနေဖောက်ထွက်သွားမယ်လို့ကျွန်တော်ရည်မှန်းထားတယ်ဗျထိုးတာကောင်းတဲ့ငင်ငယ်လေးဆိုလို့ရှိရင်ဒီ international ကစားသမားတွေပေါ့เนาะသူတို့ကျွန်တော်တို့ YouTube ကနေကြည့်ချင်အဖြစ်သူတို့လည်းနာမည်ကြီးသွားမယ်ပေါ့အဲ့လိုမျိုးလည်းရည်ရွယ်ပါတယ်လူလူတစ်တန်ပွဲလေးတွေကိုလေလေအောင်မြောက်ပြီးတဲ့အတွက်ဒါဒါ Greek player နောက်လာမယ့်အနာဂတ်မှာပွဲကြီးတွေထိုးကြတော့မယ်ဒီလေးတွေပဲကျွန်တော်ဒီ ANS Boxing Studio ဒီ promoter လောက်တာဒီ organization ကိုကျွန်တော်တည်ထောင်သူပါကျွန်တော်ဒီအတိုင်းဝိုင်းမှာရောအတိမိတ်ဆွေတွေမှာရောရှိကြတယ်ဒီလူငယ်လေးတွေသူတို့လဝိတ်ဝါဒနာပါကြတယ်ပါကြဆိုတော့သူတို့အနေနဲ့ဒီလိုပွဲကြီးတွေတော်တိုးဖို့ဆိုတာကတ်ဖို့မဖြစ်နိုင်ဘူးလေအဲကြောင့်ကျွန်တော်ကလည်းဟောလဝိတ်လည်းအရန်ဝါဒနာပါတော့အဲငါအဲ့လောက်ဝါဒနာပါတဲ့ဟာဘောเนาะတတောင်းတနေရာနေတခုခုပဲအများလှုပ်ပေးနိုင်မလားဆိုပြီးမှကျွန်တော်ဝင်ပြီးလှုပ်ဖြစ်တာပါတဖြည်းဖြည်းချင်းခြေလန်းမမှန်လေးနဲ့သွားတော့ဗောနော်နောက်ကြလို့ရှိရင်ကျွန်တော်ဒီ YouTube ကနေဖောက်ထွက်သွားမယ်လို့ကျွန်တော်ရည်မှန်းထားတယ်ဗျအဲကျွန်တော်တို့ဒီကထိုးတာကောင်းတဲ့ငင်ငယ်လေးဆိုလို့ရှိရင်ဒီ international ဒီကစားသမားတွေပေါ့เนาะသူတို့ကျွန်တော်တို့ YouTube ကနေကြည့်ချင်အဖြစ်သူတို့လည်းနာမည်ကြီးသွားမယ်ပေါ့အဲ့လိုမျိုးလည်းရည်ရွယ်ပါတယ်ရှေ့လျှောက်ကျွန်တော်ဒီနိုင်ငံခြားသားတွေနဲ့ပွဲလုပ်ဖြစ်လို့ရှိရင်ကျွန်တော်နိုင်ငံခြားလူတွေဒီကိုခေါ်ပြီးမှထိုးမယ်အဲသို့မဟုတ်ဒီကငင်ငယ်လေးကိုဟိုခေါ်ထိုးမယ်အဲ့လိုမျိုးလှုပ်တဲ့ချိန်ကြောင့်ရှိရင်ကျွန်တော်ဒီငင်ငယ်လေးတွေကိုတွဲခေါ်လို့ရပါပေါ့ကျွန်တော်တို့ဒီ page မှာလေ ANS ဆိုတော့ကျွန်တော်တို့ဒီရဲ့ page မှာ message လာပို့လို့ရပါတယ်အဲကျွန်တော်တို့နေရရောဟိုဒီရန်ကုန်ရောလာပြီးဆက်သွယ်လို့ရပါတယ်အဲဆိုကျွန်တော်တို့ဓာတ်ရိုက်ပွဲတွင်းပေးမယ်အခုလောလောဆယ်တော့မျိုးဆက်တဲ့နေရောပြီးလို့ရှိရင်ဟိုလောလောဆယ်ဟို online ရဖူးတဲ့ညီငယ်တွေရောလာထိုးကြပါတယ်အဲဒါပေမဲ့ရှစ်ပွဲလေးလုံးလို့ရှိရင်ကျွန်တော်ဟိုစီနီယာကြတဲ့လဝိတ်ကျော်လေးပွဲလေးလုံးမယ်အဲ့ဒီထဲမှာဒီကျွန်တော်တို့ဒီ ANS ပွဲမှာလာထိုးဖူးတဲ့ညီငယ်လေးတွေလည်းကျွန်တော်တို့လက်တွဲခေါ်ရမယ်လို့ကျွန်တော်ရည်ရွယ်ထားတယ်ဗျအာကျွန်တော်အခုဆရာနဲ့ပေါ့ဆရာနဲ့အခုသင်တာတနည်းကွဲလောက်တော့ရှိပြီကျွန်တော်အာလွန်ခဲ့တဲ့တစ်နှစ်ကဆိုရင်တော့ကျွန်တော်ဘာမှလည်းမထုတ်တတ်ဘူးဘာမှလည်းမလုပ်တတ်ဘူးပြီးတော့မှဒီကိုဘသားကိုယုံကြည်မှုလေးတက်တည်လေးပို့ကောင်းအောင်လို့အာမိသားစုလည်းပြည့်စုံရဆိုတော့လည်းဇွဲလေးကောင်းအောင်လို့ဆိုပြီးတော့ကျွန်တော်ဒီလက်ဝိတ်ဝါနာလေးထွက်လာတာပေါ့အဲ့ချိန်မှာဆရာကိုဖုန်းဆက်လိုက်တာဆရာကနေပြီးတော့အကောလုံးအစားဆုံး1 2 1နေပြီးတော့အခုချိန်ဒီအခုဒုတိယပွဲပေါ့အခုအကောလုံးတင်ပေးတာအခုမှဒုတိယပွဲပဲဟုတ်လူပြောဆိုဒီညီလေးတွေဖွဲ့တာဒါတွေကအမှုပညာဖွဲ့တွေပါတယ်လေအမှုပညာဖွဲ့တွေကဆိုတော့အများဆုံးအဖေကတက်တည်နေတယ်ပါလေသူများတွေကပြောကြတယ်တဲ့နေပါ냐တော့လက်ဝိတ်သမားမှာလက်ဝိတ်သမားပါเนาะဒီလိုကလေးတွေကိုအမှုပညာသမားလေးတွေကိုဟိုစိတ်တက်လေးတွေမြင့်မအောင်မြေတော်မြောက်ပေးရတာအခုတို့တို့ကြောင့်ပွဲထုတ်ကဏ္ဍပထမတစ်ပွဲဒါအခုတစ်ပွဲသူစိတ်တက်လေးတွေနည်းမြင့်မာတယ်ထူရကဏ္ဍလေးတွေနည်းနည်းကောင်းတယ်ပေါ့เนาะနည်းနည်းကြက်ခိုင်မှုလေးတော့နည်းနည်းလောက်အောင်ပါပေါ့เนาะထူရကဏ္ဍကဏ္ဍလေးကမဆိုးပါဘူးစိတ်တက်လေးကငုံနဲ့သာပူမာလာတွေ့တယ်ကျွန်တော်ဝမ်းသာပါတယ်အခုပွဲလေးတော့ကောင်းမွန်ဆော့ပါတယ်ကျွန်တော်ဝမ်းသာပါYeah.
တိုင်မဲ့တော်တော်တယ်ပြောတော့ကျွန်တော်နဲ့လည်းဟိုဟာဘယ်လိုပြောမလဲ experience လေးကိုရှိရပေါ့နော်အာဒါပဲကျွန်တော်ပါတော့ကျွန်တော်ပဲ improvement ပဲကြည်တာပေါ့ကျွန်တော်ပထမပွဲရဆိုရင်တော့တန်ရအများကြီးပဲထိုးခဲ့ပြီးတော့တော်တော်လေးဟိုကိုတော့ဓာတ်ပုံပြပြမယ်ဟာပထမပွဲနဲ့အခုပွဲဆိုရင်တော့တော်တော်လေးကွာတယ်လို့ကျွန်တော်အားအော်လို့ဂုဏ်ယူတယ်ပထမပွဲနဲ့ဒီပွဲပထမပွဲတော့နိုင်ယူရတယ်ဒီပွဲကတော့ကျွန်တော်လည်းကြိုးစားတော့ထိုးတယ်ဒီဘက်ကလည်းကောင်းတယ်ကျွန်တော်ဘက်ကလည်းကောင်းတယ်လို့ထင်တာပေါ့နော်အဲ့တော့improvement နေထားနေဆိုရင်တော့ကျွန်တော်ရန်ဝမ်းတာတယ်ဆရာကလည်းရဲကျေးဇူးအများကြီးရှိတယ် ANS ကိုလည်းကျေးဇူးတင်ပါတယ် training manager ရှိတယ်ဟိုပါပထမပွဲပြည့်ရဲ့အချိန်မှာဆရာကျွန်တော်ရဲ့အမားတွေအကုန်လုံးချက်ချင်းပြင်ပေးတာအဲ့တော့ကျွန်တော်အခုဒီပွဲကအတူအတူဘယ်လိုပြောမလဲ test တစ်ခုပေါ့ဝမ်းသာတယ်ခင်ဗျာ။ဘာဖြစ်လို့ဆိုဒီလိုလူသစ်တန်းပွဲလေးတွေကိုလေသူတို့နည်းမြေအောင်မြောက်ပြီးတဲ့အတွက်ဒါဂရီကလေးကနောက်လာမယ့်အနာဂတ်မှာပွဲကြီးထူးခြားတော့မယ်ကလေးတွေပဲ။အခုလိုလူငယ်လေးတွေကိုမြေအောင်မြောက်ပြီးတဲ့အတွက်ပွဲလေးလုပ်ပြီးတဲ့အတွက်ကျွန်တော်ရန်ဝမ်းသာတာပါခင်ဗျာ။ဟုတ်ကဲ့။အေးဘာလို့ဒီလိုလုပ်ပေးချင်လဲဆိုတော့ဒီညီငယ်လေးတွေကတော်တော်လေးချစ်ဖို့ကောင်းတယ်။သူတို့တွေကမယုံခနဲ့ဝင်ကြည့်ပါသူတို့တွေစင်ပေါ်မှာတာအသေးကြီးထိုးကြတာမိကုံရန်ကုံထိုးကြတာဒါပေမဲ့သူတို့ထိုးပြီးပြီဆိုလို့ရှိရင်စင်ပေါ်ကနေဆင်းလာပြီဆိုလို့ရှိရင်အာညီလေးအေးဘယ်မှာတန်ရာရတော့တယ်လဲဟိုညီလေးဟိုအကိုကြီးဟိုမှာမြောက်ကလာမှာတော့ဆေးရုံရှိတယ်အဲ့မှာတော့ခုပါလားအမျိုးလေးကျွန်တော်အရန်ချစ်ကြတယ်ဗျအဲ့ဆိုကျွန်တော်ကဒီလိုတစ်ဖက်ကနေပြန်စဉ်းစားတော့ဗောရက်ွက်တဲ့မှာအဲရန်ကာပြီးမိုက်နေမဲ့အစားဒီလိုအလားတူလက်ဝဲပွဲစင်ပေါ်လာထိုးပါလားပြီးလို့ရှိရင်အဲ့ချိန်ကြလို့ကျွန်တော်စုတစိတ်လေးရမယ်နာမည်လည်းကြီးမယ်ဗျာနော်အဲကြိုးစားရင်ဘာမဆိုအောင်မြင်တယ်ဓာတ်ရိုက်လာဆက်တွေ့လို့ရတယ်ကျွန်တော်တို့တက်နိုင်တဲ့ဘက်ကနေမှအဟိုလက်တွေ့ပြီးမှလုတ်သွားမယ်ပြောရှင်လဲအဲ့ဒီလက်လဝိတ်ညီငယ်လေးကိုမွေးချုပ်ပေးတဲ့သူတို့ရဲ့နှီးပြဆရာလေးကိုလည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အာလဝိတ်ပဲဖြစ်ဖြစ်ပေါ့နော်ဒီဟိုကမရှိဆက်တော့ဘူးပဲဖြစ်ဖြစ်အာ one day at a time one step at a time ပေါ့နော်တနေ့ကိုဖြည်းဖြည်းချင်းသွားမှာပဲကိုယ့်ရဲ့အောင်မြင်ချက်ဟာလည်းဘောလုံးပေါ်လာမယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ဆက်စူးစမ်းပါလို့ဘယ်တော့အားငယ်ငယ်ဆက်စူးစမ်းတော့ကျွန်တော်တိုက်တွန်းချင်ပါရောနော်ဟုတ်အားပေးတဲ့ကျေးဇူးတင်ပါတယ Thank you guys so very much.